ဒရာခရိုင်တက်ကုံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်စားအုပ်စားဆောင်ချင်းမြေလူထုများအတင်ပုတ်ကလပ်ဖွဲ့ဝင်တို့ပူးပေါင်း၍ရာတီတုတ်ကွေးယောဂတိပညာပေးတော့ရှိုးစီစဉ်ဆောင်ရွက်ခြင်းကိုယနေ့မူလပိုင်းကအဆိုပါဦးစီးဌာနရှိလူထုခြေပြုဖို့ဌာနကွန်မြူနတီစင်တာခမ်းမတွင်ကျင်းပခဲ့ပါတယ်ရှင်အဆိုပါတော့ရှုတွင်ပြန်ကြားရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါ်ဖြူစင်ဤမြို့နယ်စားအုပ်စားဆောင်ချင်းမြေလူထုများတင်ပုတ်ကလပ်ဖွဲ့ဝင်စာရေးဆရာမစမတ်တင်းတင်းလိုင်တက်ကုံတို့ကယာတီတုတ်ကွေးလက္ခဏာများယာတီတုတ်ကွေးနှင့်ဆက်ဆက်နေသောယောဂများယာတီတုတ်ကွေးဖြစ်အောင်ဘလို့ကြိုတင်ကာကွယ်ရမလဲစသည့်မိကွန်းများဖြင့်ဖြည့်ဆွတ်ဆွေးနွေးခဲ့ပါတယ်ရှင်မိုးရင်းရာသီဖြစ်တဲ့အတွက်ကြောင့်မလို့ဒီလူလူတွေမှာယာတီတုတ်ကွေးတွေဖြစ်နေတတ်ပါလေญาติตะเวဖြစ်လာလို့ရှိရင်သူရဲ့လက္ခဏာများတော့အဖျားရှိပါမယ်အဖျားက38ဒီဂရီစင်တီဂရိတ်ရဲ့အထက်ကိုဖျားပါမယ်ญาติตะเวကခလီးရစားပြီးတော့လူကြီးကြီးဖြစ်နိုင်ပါလေဖျားပြီးလို့ရှိရင်နှာရည်ယူမယ်နှာချိမယ်နောက်တစ်ခါချောင်းကြောက်ဆူလာချောင်းကြောက်ဆူလာကတလိမ့်မရဘူးเนาะလေချောင်းနာလာပါမယ်အနာသီမဲထောက်ကြပြီးဆိုမဲလေချောင်းနာရတယ်ကုကုစိတ်ယောဂဖြစ်တယ်ကိုပိယောဂဒီမှာလည်းဖြစ်နိုင်ပါလေအဲ့တော့ယာတိတုတ်ဝေးဖြစ်မယ်ဆိုလို့ရှိရင်ကလေးရောလူကြီးရောခုနကကိုပိလက္ခဏာနေတဲ့ပါရှင်တွဲပြီးတော့စဉ်းစားသင့်ပါလေပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနတက္ကသိုလ်မြို့နယ်ရုံးနေဖြင့်ပြည်သူများတိပညာဘုဒ္ဓများရရှိစေရန်အွန်လိုင်းမှတစဉ်တိပညာပေးစီစဉ်များကိုစင်စမပြတ်ဆောင်ရွက်ပေးလျက်ရှိတဲ့အပြင်ယနေ့ဆွေးနွေးဆောင်ရွက်ခဲ့သည့်ယာတီတုတ်ကွေးယောဂတိပညာပေးတော့ရှိုးစီစဉ်ပြေဆောင်ကိုတက်ကုံမြို့နယ်ပြည်သူ့စာကြည့်တိုင်း Facebook page တွင်တင်ဆက်ပြသမှာဖြစ်ကြောင်းသိရှိရပါတယ်ရှင်ဒီတင်ကိုတော့တက်ကုံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးတင်ဆိုးနေကရဲ့ကူတာပြီးကျွန်မအေးဒနာဆုံးမှတင်ဆက်ပေးထားခြင်းဖြစ်ပါတယ်ရှင်